professional camera နဲ့ရိုက်နေတဲ့ခေတ် pro ကြကြ application အဆောင်သုံးပြီးတော့ photo video edit လုပ်လို့ရနေတဲ့ခေတ်မှာမိမိခန္ဓာကိုယ်မိမိစူးစမ်းမှုမိမိရလတ်ကိုသူများနဲ့နိုင်ရှင်နေသေးတယ်ဆိုရင်ပါနေပြီလို့ဆိုကြပါတယ်လူတွေအားလုံးကသူတို့ရှိတင်တာတော့ပို့တဲ့ပုံစံမျိုးကို social media ပေါ်မှာနှီးပညာသုံးပြီးချပြနေတာဖြစ်တယ်ကျွန်တော်တို့ခင်ဗျားတို့ဒီပြိုင်ပွဲဝင်နေတဲ့အားကစားသမားတွေမဟုတ်ဘူးဆိုရင်သူများနဲ့မပြိုင်ပါနဲ့ကိုယ့်ရဲ့အကောင်းဆုံးဆိုတဲ့ best version တည်ဆောက်ဖို့ပဲလုပ်ပါကျွန်တော်တို့မနေ့ကကျွန်တော်ထက်ဒီနေ့ကျွန်တော်ကပိုကောင်းနေဖို့လိုအပ်ပါတယ်ကျမ်းမှာကြန့်ခိုင်တဲ့ lifestyle တစ်ခုတည်ဆောက်တဲ့နေရာမှာဘယ်သူနဲ့မှမနိုင်ရှင်ပါနဲ့ကိုယ့်ရဲ့အကောင်းဆုံး version ကိုတည်ဆောက်ပါအဲ့ဒါဆိုရင်အဆင်ပြေမယ်လို့ထင်ပါတယ်အရေးမပါတာလေးအကြမပေးပါနဲ့ဒီဗီဒီယိုလေးကတွေးစရာတစ်ခုရစေမယ်ဆိုရင် yes လို့မှန်ပေးပါကျေးဇူးတင်ပါတယ်